你讲我屁股倒霉了，都该崩伤你个。哎，你个钱嘛，就那路免死，没有等待过免死，有嘛也是跟我打开等待开了，就那路屁股搞歪，这破问呢，个钱得多哩哈，这破也我不会看你个钱。所以讲了，哎，你个钱嘛呗，你讲安尼就保遮开了。你好 ，EROS， 他那就对，他都像那种呢，也加多昂楼那呢，是嘞，天桥，别担心哦，就那都被山木压松，够多难行嘛，这个被山木压松起呀，得多难一级掌握，就那，人家说你讲没，脑袋看嘛咯，就那都，拉开，往到地道嘛，啊，江北平安里一块混的，往到那嘛是的。所以，主要古民族偏西街的偏新啊，讲那个，人家苏尼多那边，然后走马路，以前比呢，蛮西没有等待过，蛮西也是跟我大概等八点啊车嘛，就那比如讲我一直会问你，几间屋，你还从皮亚的讲伊那贵的个，从第三批到那边，我讲创业比如个，从第来吧，继续不对，别过来吧 ，OK 了，就那都也，但伊那那个不会是讲上对，他们都 EROS， 他那就单，他那就单个，可能像内家呢。快回来！王道来嘛，是的，所以这样个民族偏西街的偏新讲那个，人家苏尼多那边，然后走马道，以前比呢，蛮西没有等待过不，蛮西也是跟我大概等八点啊车嘛，然后比如讲我一直快回来，只看不，人家从皮亚的讲伊那贵的，第三批到那边，我讲今晚也比如讲，总体来吧，继续不对，别过来吧 ，OK 吧？今晚多耶，但伊那那那个不会是广场对，江西的不？人家多。EROS 他那就单，他那就单个，可能像那家呢，也加多哦，楼那呢都要输给多少？阿龙也七多级，做咩楼七八个呀？好个吧？做咩楼啊？哪里个表皮了 ？EROS 这个一天千里嘛，千超开了吧？所以讲着咯，都把张地图千超的，都第一个我把张表超大来输赢，就那路都也那贵的嘛，照样是吧？所以那人嘛，带上我们师傅的，就那是人嘛，带上我们师傅。都打过表的，输了个，都马表那的开马的，表进哪个边？阿哥心里了不？所以讲就只能话，今天只能也没话的，比都里个只能表进了。所以讲就第阿哥啊罢了，第阿哥只能阿南么顶开么边，阿南么顶开，第一对嘛，所以都如何 ？C H T A， 毛都没利益，真的是为他吧？哎，你毛都没利益，阿哥呢？第一个阿哥都表给哪边？你毛都没利益，那个都东表为了他。咱把浙江省这块问的哈，伊阿为啥因他广场的他那就来他那就过，可能像内江的边家哦，六千那那所的清仓户，这个就懂得了吧？阿龙，伊阿为啥呢？估计嘛，十多人年纪心里了呗，好了，也不也不的了，年纪到了，你们心里看着，如果单比啊，公司到了讲，没事干活了，而且都十多人管家的话没劲吧？如果变掉了，那就挂。做咩路叫咧？自家噶，阿都拿咧个，要啦不要啦，咱们丢。起码阿都啊，修修包到咪变补嘅。OK 吧？做咩路自家阿老弟只要啦。所以讲就，地毛都咪连生的生个，就那都，阿那么等于那个，都都个会用它啦。所以讲地会用它咧，毛都咪连的，都养过天气的，养过阿古。所以讲地毛都咪连也，地方喏地，都都老老的丰盛个嘞呗。都啊，那生个，生啊，那生个，搞得时间那个，米平啊，那清楚毛年啊啦的。所以讲，都也端来的，买个医保。就那路买包牛肉，就这个端来拿过，就这样。所以阿里马来呗，你他妈几路过，你扫米了呗？红街带开大的，比如经常那年前的阿龙们那不送到，但毛都没抓你去吧嘞。所以讲，这种呢，这种生的生阿哥呢，就那个大的个经常表示给了呗，恐怕没好能过的呀。所以讲，过去马路就那个，就那种啊，生皮啦，生没皮啦，塑料个，就那路苗板的宽马系列，实心一路进来对呀哇。所以苗板是生意的，阿妈的土地就加生来的钱嘛，都也等下龙华股谁懂个呀吧？所以说，你都讲我一突破苗苗苗，不帮大家开的苗板也大块堆嘛，都个等配比了，那些钱嘛，哎这些，他不是那个木那收比了，都个苦钱嘛，那太生个特别容易嘛，所以都个嘞，阿个产品嘞，不个，啊，但那那面那个苗上收收的嘞，那便宜嘛，都个比嘛，其他那个生来成熟那木多，比了，但那那面堆个偏来土地生那木的，你有种懂你个，所以说。那他就那表情呢，张牙的哭个，来信多难些，来信没有哈，就那路不羡慕人家少嘛，就那也没办法，就那也不消费对嘞，大家对比他吃吧，就那看到特别多，特别了，这多难些嘛，就那多个人家少不羡慕嘛，一看一看嘛，通过超市可能个三点比如通过17，比如去外用多难些的，不羡慕的，提前的提嘛咯，啊，就那人没有嘛，不羡慕人家少嘛，他讲那边这多难些个，就那都全部延期吧，嗯，啊，哭。
ဒီဒေါ်လာရင်းနဲ့ပတ်သက်ပြီးတော့သူတို့ဟာမြန်မာနိုင်ငံအတွင်းမှာသူတို့ရဲ့ပေါ့နော်ဒါနိုင်ငံတကာကျူးကျော်မှုပေါ့နော်နိုင်ငံတကာကျူးကျော်မှုအတွက်ပြည်သူ့ဘဏ္ဍာငွေအများအများသုံးစွဲထားတဲ့ကြီးရည်တွေသူတို့ပြောတဲ့ Standard Army စင်ကြားကြီးကအလုံးမဖြစ်တော့ဘူးအခုချိန်မှာသူတို့ကနှီးမျိုးစုံကိုရှာကျင်နေတာပေါ့ကျွန်တော်ဖိရပထမဦးဆုံးအနေနဲ့ကျွန်တော်အသိပေးချင်တာကသူတို့ကအရင်တော့ဆိုရင်သူတို့ကျင့်သုံးခဲ့တဲ့ဖြတ်လေးဖြတ်ဟုတ်ကဲ့ပါလက်နက်တွေကိုဖြတ်ဖြတ်တယ်ကျွန်တော်တို့ရိတ်ခါတွေကိုဖြတ်မယ်သွားလာမှုကီးတွေကိုဖြတ်မယ်ဒီလိုမျိုးဖြတ်လေးဖြတ်တွေကိုသုံးစွဲခဲ့တာကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်အဲ့ဒီကိုအဲ့လိုမျိုးသုံးစွဲဖို့ကိုလည်းပဲဒါဘုံမီဝင်းဥဆောင်တဲ့အဖွဲ့ကဒါနိုင်ငံတကာမှာသွားပြီးတော့တင်ယူလိလာခဲ့ရတာဆိုတော့ကကြတော့ဘယ်နိုင်ငံမှာလိလာခဲ့လဲဆိုရင်မလေးရှားတွေပေါ့နော်မလေးရှားနိုင်ငံအတွင်းမှာဖြတ်ဖြတ်ခဲ့တယ်ပေါ့နော်မလေးရှားဒါကွန်မြူနတီကိုမလေးရှားဆိုရကနှိမ့်နေတဲ့နေရာမှာသုံးခဲ့တဲ့ဖြတ်လေးဖြတ်ကိုသူတို့ကလိလာတင်ယူပြီးတော့လက်ရှိဆိုအရင်တော့ပေါ့နော်အရင်တော့ဖြတ်ခဲ့တဲ့တိုင်းသားတွေမျိုးတိုက်ပွဲတွေမှာဒါဖြတ်လေးပြက်ကိုတုံးပြီးတော့သူတို့ကစစ်စင်စင်နှွဲခဲ့တာသူတို့အောင်မြင်မှုလည်းအရင်ချိန်တွေမှာတော့ရှိခဲ့ပါအခုချိန်မှာတော့ဒါတွေကအလက်တွေမှာအသုံးမဝင်တော့ရခိုင်ပြည်နယ်ကိုသူတို့ဟိုပါပေါ့နော်ဒီမိမိကအဟောင်းကြီးနေပါဗျာရခိုင်တက်တော်ရဲ့ရခိုင်ပြည်နယ်ကြီးကိုဖြတ်လေးပြက်စားဖြတ်ကြည့်တယ်ဒါပေမဲ့ဖြတ်လေးပြက်ကအဆင်မပြေဘူးအဆင်မပြေတဲ့အပြင်ရခိုင်ပြည်မှာရှိတဲ့ဒါမြို့နယ်အကုန်လုံးကိုရခိုင်တက်တော်အေးလက်ထဲကိုပေးရတော့မယ်အချိန်နေကြည့်ကိုသူတို့ကဒါရောက်ရှိသွားတာစရဖြက်လေးပြက်ကအစင်မပြေတော့ဘူးတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကဒီဖြက်လေးပြက်ကိုတံပြန်ကောင်းတာတွေတွက်သူတို့ကထပ်ပြီးတော့ပြင်ဆင်ခဲ့တယ်ဗျအဲ့ဒါကဘာလဲဆိုတော့ကြီးလေတန်မြောက်ဆိုတဲ့ဒါအခုစစ်စင်ကြီးစရဒါကကျွန်တော်တို့ဒီလာရမယ်သိရှိရမယ်ပြီးတော့ကျွန်တော်တို့ရဲဘော်ရဲဘက်တွေအကုန်လုံးဒါတွေနဲ့ပတ်သက်ပြီးတော့ဒါသိရှိထားဖို့လိုတယ်ဗျဒါကြောင့်ကျွန်တော်ကဒီကနေ့ကျွန်တော်ရဲ့ဗီဒီယိုကလစ်မှာထည့်သွင်းပြောဆိုခြင်းဖြစ်တယ်ဗျဘာမှဖြက်လေးပြက်မှာသူတို့တွေတုံးဆွဲခဲ့တယ်အခုကြီးလေတန်မြောက်ဆိုတဲ့စစ်စင်ကြီးပုံစံမျိုးကိုသူတုံးဆွဲလာအဲ့တော့ဘာမှထွက်ရလဲဆိုရင်မြောက်ဦးတီမြောက်ဦးအောင်စည်းစစ်စင်ကြီးကြီးစင်ရွှဲတဲ့နေရာမှာဒါကိုသူအတုံးပြူလာတယ်။ဆရကတော့ကြီးတဲ့ချင်းမြန်ချင်းမြန်ချင်းလင်းတရင်တွေကိုတုံးမယ်။ပြီးတော့ဒီချောင်းပစ်ကူတွေကိုသူတို့ရယူ။ပြီးွားရင်တန်ချက်ကအမြောက်ကြီးတွေကိုဝင်းရှံပြီးတော့သူတို့ဒီစစ်ချောင်းကိုချင်ရယ်။ပြီးွားရင်လက်လက်ကြီးတွေနဲ့အမြောက်ကြီးတွေနဲ့ဒါပေါ့နော်အာဂျိုတွေပြီးတော့သူတို့ခံမင်းနေရာတွေကိုဒါဘုံကျဲချတာတွေလက်လက်ကြီးတွေနဲ့ရန်တမ်းဖြစ်ခဲ့တဲ့ပုံစံမျိုးဗျ။ကြီးလေတန်မြောက်ဒီပုံစံကိုဘယ်သူကအကြံဉာဏ်ပေးခဲ့လဲဘယ်သူကဒီပုံစံသုံးဖို့အတွက်မအားလှကိုပြောခဲ့လဲဆိုတာကတော့အချိန်တိုင်းမှာပေါ်ကိုပေါ်လာမှာပြီးခဲ့တဲ့အချိန်ရှိမှလည်းပဲဖြက်လေးဖြက်ဒါစစ်စင်ရေးတွေလောက်ခဲ့တဲ့အချိန်မှလည်းပဲဒီဖြက်လေးဖြက်ကမလေးရှားဆိုဗီယက်တွေကိုနှိမ်နင်းတဲ့အချိန်မှပေါ့ဗျာဒါသုံးခဲ့ရဲဆိုတာကိုကျွန်တော်တို့တိုင်းမှာပြတ်ပေါ်တာပဲဗျာဒါကြောင့်လက်ရှိအသုံးပြုသုံးပြုနေတဲ့စစ်စင်ရေးကလည်းဘယ်အချိန်မှဘသူကသူတို့ကိုတင်ပေးခဲ့လဲပေါ့ဗျာဒါတပူကတော့အုံတော့မရှိဘူးဗျာအဲ့တော့ရုရှားလားတရုတ်လားဘယ်နိုင်ငံကလည်းစတဲ့အဖြစ်ပြတာဆိုတော့ဒီကြီးလေတံမြောက်ဆိုတဲ့ဒါပေါ်တော့စစ်စင်ရေးပေါ့နော်စစ်စင်ရေးမာဖျူဟာကိုသူကဒရုန်းတပ်ဖွဲ့နဲ့ဝင်းရံ UVA မောင်းသူမဲ့လေရင်တွေကိုရုရှားကနေပြီးတော့ထပ်ပြီးတော့မှားတယ်ပြီးတော့အဲ့ဒီမောင်းသူမဲ့လေရင်တွေနဲ့ကင်းထောက်တယ်မောင်းသူမဲ့လေရင်တွေနဲ့ဒါပေါ်တော့ဂျုံရင်ချိန်ပုံးတာတွေလုပ်ဆိုတော့ဒါကကျွန်တော်တို့အရေးကြီးသိရှိရမယ်အရေးကြီးတဲ့အချက်ဖြစ်တယ်ပြီးတော့ရင်အရှိမရှိတယ်ပေါ့နော်ဒါစစ်စင်ရေးတွေနဲ့အခုနောက်မှာတုံးပြုတ်နေတယ်တုံးပြုတ်နေစစ်စင်ရေးတွေကိုကျွန်တော်တို့ချိန်ပြီးတော့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကျွန်တော်တို့ရဲ့စစ်ကြောင်းမှုတွေကအတိအကျနဲ့ကျွန်တော်တို့ရှေ့ကိုဆက်ကပါဘာဖြစ်လို့လဲဆိုတော့လက်ရှိအချိန်မှာကျွန်တော်တို့မြောက်ဦးရီစစ်စင်ရေးကိုဆင်နွှဲတယ်ပေါ့နော်ခုနကပြောတယ်ကြီးလီတံမြောက်ဆိုတဲ့စစ်စင်ရေးကြီးရဲ့မာဖျူဟာမြောက်စမြန်ကိန်းကလက်ရှိမြန်မာနိုင်ငံတွင်းမှာပထမဦးဆုံးစတင်ခဲ့တဲ့ဒါသူတို့ရဲ့တပ်စန်းလာလားဒါကိုကင်းပြည်နယ်မှာဒါလုတ်ဖြစ်လာဆိုတာကိုတကယ်လို့ပေါ့နော်ဒါဆန်းသက်ပြီးသွားရင်လက်ရှိမိုးရာသီရောက်လာတဲ့အချိန်မှာကျွန်တော်တို့အရန်ကိုချက်ရတဲ့အညာမြေမှာသူတို့ဒီစည်ရေးပြူဟာကိုအသုံးပြုမလားဒါမှမဟုတ်ချားတော့ဒါပေါ့နော်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုဒီဟာကအဆင်ပြေတယ်ဒါကသုံးတဲ့တယ်ဆိုရင်ဒီစစ်စင်ရေးမှာပြူဟာနဲ့အချားတော့သူတို့ဆုံးဆုံးခဲ့တဲ့နေရာတွေကိုထုံးစစ်ဆင်မလားဆိုတာကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်ဗျဒါပေမဲ့ကျွန်တော်တို့အရေးကြီးစောင့်ကြည့်ရမှာကကျွန်တော်တို့ရဲ့အညာဒေသဖြစ်ပါတယ်မကွေးတိုင်းစကိုင်းတိုင်းနဲ့အညာတခွင်ဟာကဘာစစ်မီတောင်နေစေပါဒါကိုကျွန်တော်ပြောချင်ပါကျွန်တော်တို့အခြားသောကချင်ပြည်နယ်အခြားသောရခိုင်အခြားသောတိုင်းဒေသတီးတီးကြီးမှာပေါ့နော်ဒါစစ်မှတ်တွေမှာတကယ်ကိုအားရစရာသတင်းကောင်းတွေကိုအမြဲတမ်းကြားနေရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ရခိုင်ကိုကျွန်တော်တို့တစ်ချက်လေးတောင်မေ့လို့မရဘူးကျွန်တော်တို့ရဲ့စကိုင်းကျွန်တော်တို့ရဲ့မကွေးကျွန်တော်တို့ရဲ့အညာမြေကိုကျွန်တော်တို့တစ်ချက်လေးတောင်မှကျွန်တော်တို့မေ့လို့မရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေဘယ်မှာအခြေစိုက်မှလဲဆိုတဲ့မိကုံမျိုးတွေလည်းအရင်တော့ရှိခဲ့ဘူးသလိုမျိုးပြီးတော့ဗမာလက်နက်ကင်အဖွဲ့တွေဘလို့ရှင်တန်ကြမလဲဆိုတဲ့နောင်လာမဲ့ဒါပေါ်တော့ဒါဖြစ်စဉ်တွေမှာလဲကျွန်တော်တို့အများကြီးဒါတုံသက်ဆွေးနွေးရမယ်အများကြီးကြိုတင်ပြင်ဆင်ရမယ်ဆိုတော့ EROS ကျွန်တော်တိုင်းသားလက်နက်ကိုင်အဖွဲ့ကြီးတွေရဲ့နေမြေကအချို့တိုင်းသားခေါင်းဆောင်တွေကဘလို့အတန်မျိုးထွက်လာဆိုငါတို့ EROS ငါတို့ရဲ့တိုင်းသားထိ ंछ ုပ်နေမြေတွေကိုပြီးတော့ပုံနေမင်းတို့မြေပြန်ဖြစ်တဲ့မင်းတို့စကိုင်းအညာမကွေးကိုမင်းတို့စိတ်ပူပါလို့သူတို့ကအဲ့လိုမျိုးအတန်တွေထွက်ခဲ့တာလည်းရှိတယ်ဗျဒါကိုကျွန်တော်ပြန်ပြီးတော့တုံသက်ကြည့်တဲ့အခါမှာဒီအချက်ကမှန်တဲ့တလောက်မှန်တာကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်စရကတော့ EROS တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေထိ ंछ ုပ်ထားတဲ့နေမြေကသူတို့နေမြေဖြစ်တဲ့အတွက်သူတို့ဒ
ီနေနေနဲ့ပတ်သက်ပြီးတော့သူတို့စီမံကိန်းကိုဟလာနှင်းနှင်းနဲ့ဖြစ်ဖြစ်ပဲတွားမြင်းမြန်ဆန်းဆန်းတွားဒါမှမဟုတ်အခြားတော့အင်္ဂါအရက်ပိုင်းတွေပေါ့နော်ဒါပေါ့နော်ချုပ်ရတယ်ဆစ်စင်ရတခုကိုစင်ရတဲ့နေရာမှာပြင်ဆင်ရတာအများကြီးရှိတယ်ဗျ။အဲကြောင့်ဒီအချင်းတွေမှာတိုင်းသားလက်နက်ကိုင်ဖွဲ့စည်းတဲ့ကအားလုံးအစိတ်မပူဘူး။မင်းတို့မြေပြန့်ကိုပဲမင်းတို့စိတ်ကူပါ။ဒါမျိုးတွေလည်းတုံးတက်ပြောဆိုလာတာရှိတယ်ဗျ။ဒီချက်ကိုလည်းကျွန်တော်ထည့်သွင်းစဉ်းစားမှာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့အခုရခိုင်ပြည်ကျွန်တော်တို့မောင်းတော့မှရှိရပေါ့နော်ရွှေရင်အေးရွာကိုမိရှုဖြတ်စည်းခဲ့တာဘသူတွေလဲဒီကနေ့မှမြင်တွေ့ခဲ့ရတဲ့ပြင်ခွင်းပေါ့နော်ဒီဗီဒီယိုကလစ်ကိုကြည့်ပြီးတော့တကယ့်ကိုကျွန်တော်စိတ်ကောင်းဖြစ်မိတယ်ဗျာဘာဖြစ်လို့လဲကျွန်တော်တို့ကဒီတိုင်းသားအကုန်လုံးကိုကျွန်တော်တို့ကလေးသားချစ်ခင်တယ်လို့မျိုးရိန်ဂျာဆိုတဲ့ကျွန်တော်တို့ရဲ့မွတ်စလင်ဟာလည်းပဲဒါကျွန်တော်တို့ကလူသားတဲမှာကျွန်တော်လေးသားချစ်ခင်ပြီးသားပါဆိုတော့ရိန်ဂျာရဲကင်းနေတဲ့ပတ်သက်ပြီးတော့ကမ္ဘာစင်မြင့်ထက်မှာလည်းပဲဒါပုံစံမျိုးမျိုးနဲ့ဒါဖြစ်ရှင်းခဲ့တာလည်းရှိပါတယ်လက်ရှိလည်းဖြစ်ရှင်းနေရဆဲဖြစ်ပါတယ်ဒါပေမဲ့ရိုရင်ဂျာတွေကကျွန်တော်တို့ရဲ့လူသားကျွန်တော်တို့ရဲ့နိုင်ငံတွင်းမှာရှိနေတဲ့လူတွေဖြစ်တော့လည်းကျွန်တော်တို့ကလည်းကျွန်တော်တို့ညီကိုမောင်မတွေလိုပဲကျွန်တော်လေးစားချစ်ခင်တဲ့ပါအခုချိန်မှာ Rock Climb မောင်တော်မှာရှိတဲ့ဒါရွှေရင်အေးဂျွာကိုမီးရှို့ဖျက်ဆီးခဲ့တဲ့ဒါဗီဒီယိုကလစ်ပါဆိုရင်ရိုရင်ဂျာတွေကဒီမီးရှို့ဖျက်ဆီးမှုကိုတကယ်ကိုအောင်ပွဲခံနေတာတကယ်ကိုဝမ်းမြောက်ဂုဏ်ယူနေကြတာလေကိုရိုရင်ဂျာဘာသာစကားနဲ့ပြောဆိုနေတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒီဗီဒီယိုကလစ်ကိုကျွန်တော်ရဲ့ Telegram မှာဝင်ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ဆိုတော့ကတော့ဒီအတန်းလေးမှာဆိုရင်တို့ Rock Climb မောင်တော်မှာဒါပေါ့နော်လက်ရှိမှာရွှေရင်အေးကြွားကိုသူတို့မီးရှို့နှိုင်းနေပြီပြီးတော့ရခိုင်ပြည်မှာသူတို့ဒီလိုလုံနိုင်ပြီဆိုတာကိုသူတို့တွေအခုကဘာကိုချပြနေဆိုတဲ့အခါကျတော့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာအချမ်းဖက်ဘင်္ဂါလီအချမ်းဖက်မွတ်စလင်မျိုးဆိုတာမျိုးကိုကျွန်တော်တို့မသုံးချင်ပါဘူးကျွန်တော်တို့အချမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအသုံးချခံဖြစ်နေကြတယ်ပေါ့နော်ဒါစစ်တပ်နဲ့နေပြီးတော့သူတို့လက်မှတ်ပေးပြီးတော့ရခိုင်မှာရိန်ဂျာတွေနဲ့ရန်တိုက်ပေးပြီးတော့ရိန်ဂျာတွေတီတီကြီကြီဆိုတဲ့ပုံစံမျိုးကိုရခိုင်မှာပုံဖော်ခဲ့တာကြပါဘူးအရှိတေမှာလည်းပထမဦးဆုံးသူတို့တွေကအရိုင်းဂျာတွေကိုသူတို့စက်တက်ရုံမခေါ်ပါဘူးရိုင်းဂျာတွေကိုသူတို့စစ်တမ်းမပေးပါဘူးဒါမျိုးတွေကိုအချင်းချင်းငင်းဆန့်ပေးမယ်ဘလို့မှငင်းဆန့်မရတဲ့ဗီဒီယိုကလစ်တွေမတန်းတွေကတော့လက်ရှိကဘာတိပြန့်နေနေသေးပါအဲကြောင့်ကဘာကြီးကလည်းပဲမြန်မာနိုင်ငံအတွင်းမှာရှိတဲ့မွတ်စလင်တွေကိုဒါပေါ့ဗျာအကျန်းဖက်မွတ်စလင်အနေနဲ့ဒါရှုမြင်သွားနိုင်တဲ့တိုက်ရုပ်တွေကိုလည်းပဲအကျန်းမဲ့ခေါင်းဆောင်မင်းအောင်လှိုင်ကတကယ့်ကိုရုပ်မာစွာကဘာစင်မြင့်ထက်မှာပြနေတာဆိုတော့တက်စီဘုံတွေကိုကန်ပြီးတော့တကယ့်ကိုပျော့ပျော့ရွှင်ရွှင်နဲ့တိမ်တဲ့တိမ်စင်အိမ်90လုံးကိုမီးရှို့ခဲ့တဲ့ရိုင်းဂျာတွေအတွက်ကျွန်တော်စိတ်မကောင်းဖြစ်မိပါတယ်အဲ့တော့တစ်ဖက်မှာအေးတက်တော်ဟာနော်ရခိုင်ပြည်ကျွန်တော်တို့အခြားဒေသတွေမှာစစ်ဘေးရှောင်နေနေပေါ့နော်ဒါရိုင်းဂျာ 9,000 လောက်ကိုသူတို့ကအသေးအတန်ဒါပေါ့နော်ဒါစစ်မှတ်အေဂျင့်ရဲ့နေရာတွေကိုပို့ဆောင်ပြီးတော့ဒါထားရှိနေရာကိုကျွန်တော်ပြရပြအဲ့တော့ဘူးဒီတောင်မှာကျွန်တော်ရိုင်းဂျာ 9,000 ကိုအရေးပေါ်ရခိုင်တက်တော်အေကနေပြီးတော့တကယ့်ကိုကုညီဆောင်ရနေတဲ့အချိန်မှာတစ်ဖက်မှာမောင်းတောင်းမှာရှိတဲ့ရိုင်းဂျာတွေကလက်နက်ကင်ပြီးတော့တောင်းညံ့နေတဲ့ပုံစံမျိုးကိုဒီကနေ့မြင်တွေ့နေရတာနောက်ဆုံးသတင်းပုတ်မှာတော့ကျွန်တော်တို့ကချင်ပြည်နယ်မန်စီရေစကန်မြို့သိမ်းတိုက်ပွဲကိုလူကြီးမင်းတို့တွေ့ရှိပြီးသားဖြစ်မှာပါဟုတ်တယ်ဆိုတော့ဒီသတင်းရဲ့နောက်ကွယ်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အများအပြားကျွန်တော်တို့ပေးဆက်လိုက်ရအောင်အဲ့တော့ဒီအကြောင်းကိုကျွန်တော်ပြောချင်ဆိုတော့မန်စီမြို့မှာရေစကန်ကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့အချိန်မှာမန်စီမြို့မှာရဲအုပ်ကကျွန်တော်တို့သူကတင်းချောင်းနေတင်းချောင်းပြီးတော့သူခုံအောင်နေတဲ့နေရာကနေပြီးတော့လက်ရှိပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရောက်နေတဲ့နေရာကျွန်တော်တို့မြို့မှာရေစကန်အတွင်းကိုဘုံကျဲဖို့အတွက်ဒေချောင်းကိုသူကတန်းပြီးတော့ point တီးလေးညှို့ပေးခဲ့တယ်ဒီကြောင့်ကိုပစ်ကူတောင်းပြီးတော့သူကပုံဆောင်နေခဲ့တယ်။အဲ့ဒီအချိန်မှာကျွန်တော်တို့မန်စီမြို့တိမ့်တိုက်ပွဲမန်စီမြို့မှာရေစကန်ကိုတိုက်ခိုက်သိမ့်ပိုက်ခဲ့တယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နဲ့ကချင်းတပ်တော်တွေဟာတပ်ဖွဲ့ရိုက်အောင်ပွဲခံနေတဲ့အချိန်။ဆိုတော့အဲ့ဒီအချိန်မှာပဲလေကြောင်းကနေဘုံကျဲခဲ့တယ်။ဆိုတော့ဒါကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစင်ကျင်ရမယ့်ကိစ္စတွေပါ။ကျွန်တော်အမြဲတမ်းသတိပေးပါတယ်ရဲဘော်တို့ကျွန်တော်တို့ရဲ့ရန်သူကကျွန်တော်တို့မတင်မှတ်တဲ့တောင်ပေါင်းစုံဝင်ဝင်လာနိုင်ပါတယ်။ဝင်လဲဝင်ရောက်နေပါတယ်။သူတို့တွေကတကယ့်ခွေးယူပြီးတော့သူတို့နောက်မှာရှိတဲ့သူတွေကလည်းပဲဒါပေါ့နော်တကယ့်ကိုရုပ်မာတဲ့သူတွေပါအဲ့တော့အခုမြို့မှာ yes scan မှုမြို့မှာ jail မှုကပုံခုတ်ပြီးတော့လက်ရှိမြို့မှာ yes scan တွေကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေတော်လန်ရေးတပ်ဖွဲ့ဝင်တွေရောက်တဲ့အချိန်မှာခွတ်တိအချိန်ကလေရင်နဲ့ဘုံကျဲစေခဲ့အဲ့ဒီဘုံကျဲတကယ့်မှုအတွင်းမှာကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအများပြတ်တိုက်ခဲ့ရတယ်ဟာလားသတင်းထုတ်ပြန်မှုတွေသူတို့တွေတစ်ဆက်တဲ့အချိန်မှာတော့ကျွန်တော်ရဲ့လူကြီးမင်းတွေစောင့်ကြည့်ပေးဖို့ပဲမျှော်လင့်ပါတယ်ဆိုတော့ကသူတို့မထုတ်ပြန်မှုဆိုရင်လည်းပဲလူကြီးမင်းတို့အနေနဲ့ဒါနားလည်ပေးပါလို့ကျွန်တော်တင်ပြခြင်းပါလေဗျဒါကြောင့်ဒီကနေ့မှတော့ကျွန်တော်အရေးကြီးတဲ့အကြောင်းအကျအချက်ကိုတင်ပြပေးခဲ့ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ပါစေ။ကျေးဇူးအများကြီးတင်ရှိပါကျွန်တော်ရဲ့ဟုတ်ကဲ့ဒါတော့ဗီဒီယိုရှမ်းလေးဗီဒီယိုဖြစ်ပါရဲ့နော်။ကြားရတဲ့သတင်းတွေကတော့တချို့ဟာလည်းတိတ်မကောင်းဘူးပေါ့နော်။ဟုတ်ကဲ့စာဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။